惨啊！代志咧发啦，干么个？啊，变不嘛么事物？过世个列车被关了，就留了他。列车里头，关了撇多啊！哎，等下撇多啦不？哎，这个右边留，撇来的这个啥？他腰杆这些垮的。ဝိနာယနာထေမှုပယောဂအဲ့ဒါဝိနာဒါတွေနှုတ်တယ်ပြုတယ်လုံမနေနဲ့ဟာဒါလည်းမခွာခြင်းဘူးတတန်တရားလုံးရှင်ဖြစ်လဲရှင်ကိလေသာဒါဗျာပါဒအဘိဇ္ဇာဗျာပါဒမနောကံအဲ့ဒါတွေခယူဆိုင်အဲမနောကံဒါတွေမမြဲဘူးဆင်းရဲတယ်အစိုးမရဘူးအဲလိုလုပ်ရတယ်အဲ့ဒါတွေမမြဲဘူးအနေစအဲ့ဒါကံနေမနောကံပေါ့မမြဲဘူးဒါလုပ်ရတာဆင်းရဲတယ်အစိုးမရဘူးမမြဲနဲ့ဆိုလို့မြဲလို့ဆိုလို့မရဘူးပြီးတော့အဝိဇ္ဇာတဏှာဥပါဒံကိလေသာဝက်အဲ့ဒါရှိရင်ကိလေသာဝက်ပေါ့ပြီးအဲ့ဒါရှိရင်ကာမဝက်ပေါ့အဲ့ဒါရှိရင်ဝိပါကဝက်ပေါ့ဝက်သုံးပါပြီးတော့အဝိဇ္ဇာပစ္စယသင်္ခါရဟာသင်္ခါရဆိုတာကလည်းဝိရဓမ္မသင်္ခါရတဲ့ပြည့်တတ်တယ်တို့ဟောအရင်နေတော့မပြည့်ပြည့်နေတယ်နဲ့ရှိပါမယ်နဲ့ဝိရဓမ္မသင်္ခါရသင်္ခါရပါတယ်ပြည့်ပြည့်နေတယ်အဲ့ဒီဟာဖြစ်ရင်လည်းပြည့်တာပဲပြီးတော့ကာမတုခံလိကမပါရဘူးပြီးတော့ဟိုအတ္တကိလမထနိယောကလည်းမပါရဘူးအဲ့ဒီအလေကောင်ကကြမမျက်စိမှာပရိပဒါဖြစ်သွားတယ်တမာဒိဋ္ဌိတမာဒိကပအဲ့ဒါလက္ခဏာပါတယ်အနိစ္စဒုက္ခသင်္ခါရသဝရဓမ္မတွေပေါ့အဲ့ဒီဟာကိုမြတ်စွာဘုရားကဝရဓမ္မသင်္ခါရအပမဒေနမမေ့နဲ့အဲဝတ်တေဘုဘကဝတ်လည်းပြက်တာပဲအဲ့လိုဟိုဟိုအပေါင်းမြင်တာအပေါင်းမြင်တာကကာမတုခံလေးကနုယောကအပေါင်းအစုကြီးကိုမြင်တော့ຢာကဖြစ်တာပေါ့အစိတ်စိတ်ကလေးတွေမြင်တာကအတ္တကိလံပ္ပံညောကအဲ့ဒါပရမတ်မြင်အောင်ရှုပြီးတော့လူတွေကိုဖြောက်ထားတယ်ဆင်းရဲတမဝါယစာဆိုလို့ရှိရင်စကားကောင်းကောင်းပြောရမယ်ဆိုလူလူချင်းဆက်ဆံတဲ့နေရာစကားကောင်းကောင်းပြောမှာပေါ့ဒေါသမပါနဲ့ဒေါသပါလို့ရှိရင်ဘယ်မှာဟိုတမဝါစာဖြစ်တော့မလို့တမကမတာလည်းမဖြစ်ဘူးတမအာဇီဝလည်းမဖြစ်ဘူးတမသင်္ကပ္ပဆိုတာကလည်းအဲ့ဒီလိုပြဘာရလိုမပါဖို့အကြံစီကိလ္လာဝတ်ကာမဝတ်တယ်ဘုဘကဝတ်တယ်မဖြစ်ဖို့အကြံစီအမြင်အဲ့ဒါမှမန်စွာမြင်ကြံကျန်နာရဲ့တွေးတာကလည်းအဲ့ဒီအတွေ့တွေပါအောင်တွေးအဲ့ဒါမှဟိုအာတောခရတို့ခိနာတော်တို့ဆိုတာအာတောတရားဆိုတာစိတ်စကိလေသာကိုစိတ်စမှန်းသိတော့အရင်တော့မသိဘူးတော်တော်ရက်မှအပြောက်ဖာအာတောရဟာနဲ့မပြောက်ဘူးနဲ့အဲ့လိုကျန်နေမကြံနဲ့မဖြစ်ဖို့ရတယ်
黑暗的样子啊，我这样跟我啊我的啊而且谁知道跟啊我来跟哪位我来几里来几不几呢把我啊帮我面那个干嘛都看你看你有个帮我面快几里把几里路几里而且面那波而且是而且帮我来把他们他谁谁可以这个输了啊帮我吃啊啊帮我变压怎么发变压波啊包面呢哎干嘛都干就干就干啊花着落着卡呢压个表昂说比较飘茶的啊大家两场你要干现在他妈这些他妈的干嘛他妈哇啥他妈干嘛的他妈阿姨哇说的好听啊地辣的那个公共表啊没什么我啥没给谁吧哎呀陪他陪他对的喊呢没对的喊呢哎呀给谁呀哎呀我把他那看他说个哎呀我都骂我哭的在哪里给你打我干嘛我我把他我给你打我嘛在哪里去把的哎呀把的有对他我把他那看他他想做个这啥皮大包没说呢没意呢地路不把人家看那个说在那个你哥哥哥你见了哎呀这个一给你打我不如我们是干嘛我不把个我那是人那里那康里干不把个我哎呀我说嘛我把人家看到那啥我们也不生下呗生下的他连你嘛我生下了不说没有不那个我不为什么哎嘛阿多的亚洲那个给你的再把的老爸这次没法把他呗但要人都把他出来的哎谁是他的呗爸妈记者他们谁敢们陪伴你呀啊陪啥说八种老爸说八种给你打说八种谁的谁谁没啦哎呦谁是这样的别把他说八种老爸找他呢明白谁的谁是谁学嘛学的哈利啊因为我的卡在但要先说别人对干你大杯八杯你大杯呢我们夸呢我们夸呢我们夸也但谁学嘛学的哈利呗老爸嘛现在谁他讲大牙个谁而且谁嘛学的哈谁嘛没必学的哈哎那龙洞妈的他妈这些毛布他妈这些所以爱他们皮肤牙膏都把都没必要没啥这些穿来把都谁的对谁的对说谁皮嘛皮的哎谁的是谁个皮皮来的牙膏皮多少呗皮肤啦干啥啦哎哎呦没几毛布毛啥啦哎呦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 这个都给这些高的不哇这里的我别人干嘛我们别不啦干嘛我别人为什么我们别不啦为什么我别人这里的我别人别不啦这里还别了这里那个把比别的哈亲爱的亲爱的爱的地方不哇都给这些高的爱的不哇对吗
ตังตาระวุฒะทุกข์เจตว่าล่ะบ่พี่รอกังสรอกายกังวจีกังมโนกังสรอตัตวะมาป่าวล่ะตัตวะขึ้นมากังผิดตะบ่ดูขึ้นมากายกังผิดตัวล่ะบ่ฮู้ล่ะดูแกกังบ่ดูสรอก็แลอป้องတမှုရိသ္စာအဲဒီတမှုရိသ္စာကပယ်ရမှာမဟုတ်ဘူးကိလေသာကမှပယ်ရမယ်ဟာတမှုရိယသ္စာဟိုကတမှုတိကတမှုတိသ္စာသ္စာကိုအဲ့လိုခွဲဝေဘန်မှတိတယ်ကွဲပြီးတော့ပြုတ်တယ်ညံ့ညံ့သမารီကြီးတော့ညဉ့်ညကြီးလုံးမနေနဲ့အဲ့လိုဒီကမလိုပြောတဲ့ဟာတွေကိုကြမ်းကြက်ပေးသမာတိကပ္ပဖြစ်တယ်အဲ့ဒါကိလေသာမရှိဘူးသမာတိကပ္ပသမာဒိဋ္ဌိမှီးပြီးတော့သမာတိကပ္ပလောက်ရတယ်ချိုစမ်းသမာဒိဋ္ဌိမှီးပြီးတော့သမာဒိဋ္ဌိမှီးပြီးတော့သမာတိကပ္ပလောက်ရတယ်သမာတိကပ္ပမှီးပြီးတော့သမာဝါစာပြောရတယ်တခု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 မှီးတွယ်နေတယ်ဥမာတမာဒိဋ္ဌိကရှေ့ကထားလို့ तू ကအိုးဖြစ်လို့သာရဲ့တမာဝါစာရှေ့ကထားလို့ရှိရင်လည်းအဲ့ဒါဖြစ်သွားပဲလူဆိုတာအပေါင်းတမှုတိသ္စာမဟုတ်ဘူးလားတကယ်မှတ်တာကမှဘာတော့မိစ္ဆာဒိဋ္ဌိမဟုတ်ဘူးလားဝိသုံးပါးကိုတကယ်လူလုံးမှတ်မှာအဲ့ဒါမှတက္ကရာကမှဒိဋ္ဌိမှမိစ္ဆာဒိဋ္ဌိဖြစ်သွားတက္ကရာဒိဋ္ဌိဖြစ်တယ်တဏ္ဍာကိုလည်းငါလို့ထင်တယ်ကံကိုလည်းငါလို့ထင်တယ်မျက်စိတွေနားတွေဝိဘက်တွေကိုလည်းငါလို့ထင်တယ်အဲ့ဒါမာနအဲ့ဒါငါဟုတ်ကြလားဟုတ်ကိုယ့်ဟာကိုအဲကြံသိပြီးတော့တမာသင်္ကပ္ပတမာဒိဋ္ဌိတမာသင်္ကပ္ပကကိုယ့်ကိုကြံတာကိုယ့်ကိုစီတာအခုကတရားနာတာတရားနာတယ်ဆိုပရိယတ်တိသင်ပေးတာကိုယ့်ဟာကိုအဲ့လိုဖြစ်မှအဲ့ဒါငါလားငါဥစ္စာလားငါကိုယ်လားမြဲသလားနဲ့လားလက္ခဏာတွေတင်တော့အဲ့ဒါတွေမရှိတော့ဘူးအဲ့ကိညာနဲ့မှညာနဲ့မှတမမိစ္ဆာဒိဋ္ဌိတော့ဆိုရင်ရှိတာပေါ့တမဒိဋ္ဌိဆိုရင်မရှိတော့ဘူးတမဒိဋ္ဌိဆိုတာပွားများရမယ်ဟာတယ်အဲ့လိုကြံသမတမကမ္မန္တဖြစ်မှာပေါ့သမဒိဋ္ဌိမိပြီးတော့သမကမ္မန္တဖြစ်တယ်သမကမ္မန္တရဲ့မှာဝတ္တရား၃ပါးပါသေးလားပါပါဘုရားကဲသမကမ္မန္တရဲ့အနိစ္စဒုက္ခလွတ်ပြလိုက်တယ်ဟုတ်ကလားပြမြဲတာမှလည်းမဟုတ်ဘဲနဲ့ပြီးတော့အဲ့ဒီကိလေသာတွေကကုန်မှာခိနာတဝအတော်တရားတွေဆိုတာကခုနကတုန်းကအတော်ရိုစီးတယ်ဆိုတာကအဲ့ဒီဒုက္ခတွေစီရောက်ရောက်သွားတယ်တဏှာတွေစီရောက်ရောက်သွားတယ်အဲ့ဒါဘယ်သူတော့ဆိုတာဥဒ္ဒစ္စဥဒ္ဒစ္စရှိရင်မောဟအဲ့ဒါရိုစီးတယ်ခေါ်တယ်ကိလေသာပဲကြီးကိုပဲရိုးရိုးသွားတယ်စီးစီးသွားတယ်မရှိဘူးလားရှိလားရှိတာဘယ်သူတော့အာတဝဟာဘယ်သူတော့လောဘတိလောဘအဲကိလေသာပဲဟုတ်မူလားဘာဝတ်တော့ကိလေသာအဲ့ဒါကိုကြံကြံပြီးတော့အကြံနေနဲ့တည်တယ်အကြံလွတ်ကြီးတာအဲ့လိုကြံတတ်အောင်ကိုဟောပြောနေတာအဲ့ဒါဝိပဇ္ဇဆိုတာကလွတ်ပြီးတော့ဝေဖန်ရတယ်ဒီလိုထိုင်းပြီးတော့ငြင်းငြင်းကြီးကဘယ်နဲ့ကိလေသာကုန်မလို့ငြိမ့်ဝဲနေတာပလင်းထဲမှာရေတွေထက်အနေတွေထိုင်းပြီးတော့ကြီးပြီမနေဘူးလားကြီးပြီအဲ့ဒါအနေတွေပြန်ပြီးထမလာဘူးလားပိုးကြည့်တော့ကိလေသာထတယ်ဟိုဟိုဟိုငြိမ်အောင်လုပ်တဲ့ဟာကဟုတ်ကဲ့လားကိုယ့်ဟာကရေတံပိုးတဲ့ထဲထားတော့ရေနောက်တာရှိသေးလားရှိပါပါအဲ့လိုကြီးတတ်နေတယ်ဟိုကာမတုခာလင်းကနိရောဂကအပေါင်းကိုရှုတဲ့လူပြညတ်ကြီးကိုရှုတဲ့လူအတ္တကိလမထာကအစိတ်ကိုရှုတယ်လူအဲအဲ့ဒီ
လူရဲ့အမှုဆိုတာကံကအဲ့ဒီလူအမှုဆိုတာအပြည့်ပြည့်ညက်ကအမှုဟုတ်ကဲ့လားအဲ့ဒါကိုရှုတာကအရိယာကြွယ်ပလားအတ္တကိလမထရှုရတဲ့နဲ့ကာမတုခံလိကနုကယောဂရှုတာရဲ့ဥမာကာမတုခံလိကနုယောဂဆိုတာကဒီအပေါင်းဖြစ်တဲ့လူတွေမိမတွေယောက်ျားတွေကိုရှုလိုက်တာမူလားအဲ့ဒါကာမတုခံလိကနုယောဂပေါ့ဘယ်ဘယ်နဲ့ကိလေသာကင်းမတော့ဟုတ်ကဲ့ကိလေသာကင်းအောင်ဆောပြီးတော့ကိုမြန်လာအာရရတို့ဥရကတို့လုတ်တမူလားလူကိုရှောင်ပြီးတော့ရုပ်ကလေးတွေပေါ်မှာစိတ်ထားတယ်ဘယ်တော့တော့ထားနိုင်တာစိတ်မကူပဲအဲလိုထားနေတယ်အကျင့်ဖြစ်သွားတယ်တမာဒိဋ္ဌိတမာသင်္ကပ္ပဟုတ်ကလားဟုတ်ပါအဲလိုကြံအဲ့ဒီအကျင့်လားကိုအကျင့်ကအဲလိုဒီလိုဆိုရင်အတ္တကိလမထနုယောဂဖြစ်သွားတယ်တမာတိကပ္ပဆုံမနာမည်ပြဆိုရကအဲ့ဒီအလုပ်တက်ကဒုက္ခစရိယာတွေကထွက်လာတယ်အဲ့ဒီလိုအတ္တကိလမထဆိုရင်ဒွေးမေဘိတ်ကိုအန္တာဥဘဝအန္တေနုပကမအဲ့ဒီဟာကျင်မမစ္စည်းမှာပြိပြာကြလာတယ်တတကရေနာပိတမုတာဆိုအဲ့ဒါဖရာဟောအဲ့ဒါကိုအရိယသစ္စာခေါ်တယ်ဟောအာရရဥရကတို့ကျင့်တာတွေကရှေးတုန်းကနေရှိတဲ့ဟာမျိုးဒေဝီလာတို့ကျင့်တဲ့ဟာမျိုးကရှေးတုန်းကနေရှိတဲ့ဟာမျိုးအဲ့ရှေးတုန်းကဆိုတာအကြဆုံးကဟိန္ဒူရှေးတုန်းကနေရှိတဲ့ဟာမျိုးဟိန္ဒူဝါဒကတော်တော်ကျဲဟောကဘာဥနဲ့ဟိန္ဒူဝါဒတွေအခုတိတ်တရကအဲ့ဒီဘုရားပေါ်မှာအဲ့ဒီဟာမေဇိမပရိပဒါပေါ်တာအဲ့လိုအကြံနဲ့အစီတွေအတွေ့တွေခေါ်နေအဲ့ဒါဒုက္ခစရိယာကိုကျင့်နေတာမဟုတ်ဘူးအခုလိုကျင့်အခုလိုတမာဒိဋ္ဌိတမာသင်္ကပ္ပကျမ်းနေတာတမာဝါစာနဲ့ကတမာကမ္မတာဘုရုပြောတာတော့လူတွေဆက်ဆံတာပေါ့တမာဝါစာတမာကမ္မတာသမားအစည်းဝါမဟုတ်လားလူမှုနဲ့ကျင်းသလားအဲ့ဒါကလူဆိုင်မှာမဟုတ်ခုတရားအထုံနေတယ်ဒေါသထွက်နေတယ်ဒေါသကြီးနဲ့တရားဟောနေတယ်ဆိုတော့ဘယ်မှာတမာတိကပ္ပတမာဝါစာဖြစ်တယ်မလို့အဲ့ဒါကလူဆိုင်အဲ့ဒီဟာကပရမတ်ရှုလို့ရှိရင်အဲ့ဒီအတ္တကိလမထာတယ်ရောက်သွားတယ်အပေါင်းနဲ့ရှုတယ်မိမတွေယောက်ျားတွေလို့စိတ်ကရှုရင်စိတ်ကရှုတာပါသမတင်ကပ္ပသမတင်ကပ္ပမို့ဘုမိစ္ဆာတင်ကပ္ပအပေါင်းကိုမိမတွေရှုတော့ယောက်ျားတွေရှုတော့ယောက်ျားတွေဖြစ်တာပေါ့အစိတ်ရှုလိုက်တော့ပထမရောက်သွားတယ်အဲ့ဒီမိမတွေရောက်ရွေရှောင်လိုက်တာအဲ့ဒီလောဘဒေါသတော့သူမရှိဘူးပေါ့ဒါမှမဟုတ်နိဗ္ဗာန်တော့ရောက်တလားဆိုတော့မရောက်ဘူးဘဝကြီးရှိနေတယ်ဘာရှိတော့ဘဝကြီးရှိနေတယ်မာနရှိနေရဲ့အဲ့ဒီဘိုင်းကအဲ့ဒီရောက်တယ်ဒီတမာတင်ကပ္ပကတမာတင်ကပ္ပရှိပြီနော်တမာတင်ကပ္ပဆိုရလဲတမာဒိဋ္ဌိပြောဆိုဝတ်၃ပါးနဲ့ကံ၃ပါးနဲ့အဲ့ဒီဝတ်၃ပါးကြည့်ပေးတန်တရာဝတ်အဲ့ဒါကတမာဒိဋ္ဌိအဲ့လိုနောက်ကကျန်တာကတမာတင်ကပ္ပပြီးတော့မှတမာဝါစာလူမှုရေးထဲမှာပြောရတာလူနဲ့စိတ်ဆိုးရတာရံပြည့်ရတာမဟုတ်ဘူးเสียอ่ะปุ๊บอ่ะหมอผู้ไอ้จําเป้ไม่จําแม้เนี่ยโหญิญญีสรข้องนี้ซัดๆตัวละบ่จันทร์น่ะก็แบบมาแม้สรเป้เนี่ยตะยาจําเป้สรไม่จําแม้เนี่ยญิญซวายังไอ้เดียวว่าเยหม่องนี้แท้ๆเย็นเนี่ยดิออกถ่ายไปแล้วอาแท้ๆก็จี้นี่ถูกล่ะวันนั้นมากิเลสตาดิก็ปฐมาตังမခွာခြင်းဘူးကိလေသာလူပေါ်မှာမေးဖြစ်မဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျပြီးတော့လူလောက်တာဟုတ်ကဲ့လားဟုတ်ပါဘူးခင်ဗျငါလောက်တာမဟုတ်ဘူးသူ့ဟာသူ့သူ့လမ်းနဲ့သူ့ဟုတ်ဘူးလားဟုတ်ပါကိလေသာဆိုတာဘာတော့စိတ်ညစ်တယ်ညစ်ညူးတယ်မဟုတ်ဘူးလားဟုတ်ပါဒါရှိလာလို့ရှိရင်ကြံပေးပါကိုယ့်အကိုကြံတဲ့အထက်မှာတမန်တင်ကပါဖြစ်တယ်တရားနာရာမဟုတ်ဘူးတမာတင်ကပ္ပပြောင်းလောက်တာနာပီတိတယ်ပြီးတော့ဘာဝနာ
အဲ့တမာတိကပါပဲပွားနေတာတမာဝါစာပဲပွားနေအဲ့ဘာဝနာအဲ့ဒါဘာဝေတ္တပတရားဆိုတာမြတ်စွာဘုရားမှာတည်တာပွားရလိမ့်မယ်လို့မထင်ဘူးအဲ့ဒါဘာဝေတ္တပန်တိမေဘိက္ခဝေအဲ့ဒါဟာဘာဝနာဆိုတာသစ္စာညာမေကသစ္စာညာကြံပေးရမယ်ကြံတတ်အောင်လုပ်ရမယ်အဲ့ဒီကြားတဲ့အတိုင်းကြံပေးရမယ်ကြံပေးတော့စိတ်စစစိတ်ကပြုပြင်လို့ကိလေသာဖြစ်တယ်လို့ဆိုတော့စိတ်ကအဲ့ဒီစိတ်ကိုမသိရဘူးလားသိရသလားသိရတာအဲ့ဒီစိတ်ကဘာစိတ်တော့မနောကံအဲ့ဒီစိတ်ကဘာစိတ်တော့မနောကံမှာမိစ္ဆာဒိဋ္ဌိမရှိဘူးလားရှိပါရဲ့အဲ့လှုပ်ရှင်တာကဘာတော့အဲ့အဲ့ဒီလှုပ်ရှင်တာရှိရင်ကိလေသာရှိတယ်ခိုးရှင်တာတော့ဟုတ်ကလားတတ်ရှင်တာတော့ညံဖြစ်ရှင်တာတော့မတရားလှုပ်ရှင်တာတော့ဟုတ်ကလားလင်းကျင်တာတော့အကျန်းထွက်ကျင်တာတော့မူသားပြောကျင်တာတော့မဟုတ်ဘူးလားဒုစရိုက်တယ်ဆိုလို့ရှိရင်တမာတဲ့မပါဘူးတမာဒိဋ္ဌိတဲ့မပါဘူးမိစ္ဆာဒိဋ္ဌိတဲ့ရောက်သွားတယ်အဲ့ဒီမိစ္ဆာဒိဋ္ဌိတဲ့ရောက်သွားတော့ကျိုးလွန်တယ်ကျိုးလွန်တဲ့ဟာကိုစိတ်ပူတယ်ငါတို့မထင်ဘူးလားအဲ့ကျိုးလွန်တာတွေငါမဟုတ်ဘူးငါလာတော့မေးရတယ်တော့သူစိတ်တယ်မှာအပူရှိသေးလားရှိတော့ကျိုးလွန်နေမကျိုးလွန်ခဲ့ဘူးဘူးလားသူရဲ့အဲ့ဒီကျိုးလွန်တာတွေကိုငါလာတော့မေးကြည့်အဝါပြူတာအဲ့ဒါနဲ့စိတ်တွေပူးနေတယ်ကျိုးလွန်ခဲ့တာတွေနဲ့ခိုးဘူးရဲ့နှိုက်ဖူးရဲ့ဗာပြူဘူးတယ်ဆိုရင်မမလားဟိုပိစကဗုဒ္ဓလေးတငယ်ချင်းရဲ့ရေဘူးတောက်ဖူးတာနဲ့စိတ်ပူးနေတယ်မပူဘူးလားအဲ့ဒါပါတော့ကိလေသာကပူပန်စေတာနှိမ့်ဆက်တတ်သောကိလေသာတရားတို့သည်စောစောင်းပူပန်စေတာနှိမ့်ဆက်တတ်သောကိလေသာတရားတို့သည်ကဲပူပန်တယ်ဆိုတာအဲ့လိုဟာမပူပန်တာပေါ့အဲ့လိုအပူပန်နေရှိတယ်မရှိဘူးလားရှိပါရဲ့လူတိုင်းလူတိုင်းမှာသူ့အပူနဲ့သူအဲ့ဒီဒုစရိုက်တွေကိုဘုရားကမကျူးလွန်ဘူးလားကျူးလွန်တယ်လားကျူးလွန်ပါအဲ့လိုနောက်ကအတိတ်ကဟာရောဘာရောပေါ့အတိတ်ရောကာလရောဘယောကဒီရောကာလရောဌာနရောပယောဂရောအဲလောက်လာနေနဲ့အဲ့ဒါနဲ့ကျိုးလို့နဲ့ခေါ်ဘူးတယ်နှိုက်ဘူးတယ်ကိုအမဟာဘင်းနဲ့ယူဘူးတယ်ဘုသူဟာဘင်းနဲ့ယူဘူးတယ်အဲ့လိုယူဘူးတာတွေကနောက်ကြတော့နှောင်ဒရတယ်မရဘူးလားမရပါဘူးအဲ့ဒါတွေကိုပြောနေတာအဲ့ဒါတွေမပူဘူးလားပူသလားပူပါဗျာဆိုပူပန်စေစားနှိမ့်စေတတ်တော့ပူပန်စေစားနှိမ့်စေတတ်တော့ကိလေသာတရားတို့သည်ဣတိတရားတို့ဒါသူကပြောတာမဟုတ်ဘူးဒါတရားကသမာဓိဋ္ဌိကြည်အဲ့ဒါတွေကင်းအောင်လုပ်နေတာဘာလို့ဖူးတယ်ညာလို့ဖူးတယ်သွားမလုပ်နဲ့အဲ့ဒါပူပန်တဲ့ဟာတွေပဲဘာလိုချင်တယ်ညာလိုချင်တယ်မရဘူးယောက်ျားလိုချင်တယ်မရဒါမရပူပန်စေတတ်တဲ့ဟာတွေမပူပန်ဘူးလားပူပန်ပါဗျာဘာတော့ပူပန်တာကဣတိတရားပါဗျာဣတိတရားကဘယ်သူမှနိုင်တဲ့တော့သမာဓိဋ္ဌိငါလားလို့မေးတာဘာတော့ငါဟုတ်ကဲ့လားဟုတ်ပါပါငါတို့အနတ္တဖြစ်မသွားဘူးလားဟုတ်ပါပါအဲ့ဒါဘာတော့အနတ္တညာလက္ခဏာညာပေါ့မဟုတ်ဘူးလားဟုတ်ပါပါအဲ့ဒီဟာမှာအပူပန်နေကင်းမှာတော့ရမပူပန်ဘူးလားမဲဟာပင်နဲ့ယူဘူးတာပဲခိုးဘူးတယ်မဲဟောတော့တွားပြီးတော့ပြုတ်စန္ဒရာဆိုရင်ကိုယ်လဲစန္ဒရာပါနဲ့နှုတ်လန်ထိုးတာတွေဘာတွေမရှိဘူးလားရှိသလားရှိပါပါအဲ့ဒါတွေကိုပြန်အောင်မရင်မပူပန်ဘူးလားပူပန်လားပူပန်ပါဗျာတကယ်ဒီဟာချင်းနဲ့ပူပန်တာကြီးနဲ့သေသွားရင်အဲ့ဒီဟာတွေကကျွတ်မဖြစ်တာဟိုဟိုဟိုနာရမသစေကြီးကဟိုကောင်မလေးဟာအဲ့ကျွတ်မဖြစ်တာအဲ့ဒီဟာကြောင့်ကျွတ်မဖြစ်တာပုံမှန်အေးလေးပါဒီနှုတ်လန်ထိုးဘူးလို့ဟုတ်ကလားဟုတ်ပါဗျာအဲ့ဒါတွေကဝေပန်ရတယ်စိစိရတယ်ဟုတ်ကလားဟုတ်ပါဗျာအဲ့ဒါတွေကိုငါလားလို့မေးကြည့်တော့မမေးဘူးဘူးတမာဒိဋ္ဌိမပါသေးဘူးယင်တော့အဲ့ဒါကြောင့်ကြွမတွေပါနေဖြစ်တယ်အခုလဲအဲ့ဒါတွေအဲ့လိုမသိလို့ရှင်အဲ့လိုဖြစ်တယ်ဒ
ယောမတွေအမတွေဘာတွေကိုမဆွာဘူးနှုတ်လံထွားဘူးဒီအကြမ်းမထွက်ရဘူးဆိုတာအဲ့လိုဟာမျိုးခေါ်တာကျုပ်စန္ဒရာဆိုရင်ကိုကိုလည်းစန္ဒရာပေါ်တယ်အကြမ်းထွက်တာနှုတ်လံထိုးတာမဟုတ်လားမှန်ပါဗျာဒါမှုတာဝါဒပိတုနာဝါစာမဟုတ်လားမှန်ပါဗျာထရုတ်တာဝါစာတွေမဟုတ်လားမှန်ပါဗျာအဲ့ဒီဓာရီကလည်းအဲ့လိုဝတ်တွေလိုက်တယ်ဆိုတာမကြဘူးလားအဲ့ဒါတမာသင်္ကပ္ပလုပ်တာအဲ့ဒါငါလားဟုတ်ကဲ့လားမှန်ပါဗျာလွန်ကျူးတာငါလားစောစမ်းလွန်ကျူးတာငါလားကိုယ့်အကူမေးပါအဲ့ဒါလွန်ကျူးတာခေါ်တယ်လွန်ကျူးတာကံကိုလွန်ကျူးတယ်ဘာတော့ကံကိုလွန်ကျူးတာအဲ့ဒါတွေကိုပျောက်တယ်ဒါကပျောက်ပါစေခြင်းအကျိုးငါဆိုအဲ့ဒါတွေပျောက်လို့ပထမတန်းကောင်းတာဗောတမာဒိဋ္ဌိတမာသင်္ကပ္ပငါလားစောစမ်းငါလားလွန်ကျူးခဲ့တဲ့ဟာဒီငါလားလွန်ကျူးခဲ့တဲ့ဟာဒီငါလားငါဥစ္စာလားငါဥစ္စာလားငါကိုလားငါကိုလားအဲ့ဒီလိုမမဲခဲ့လို့အဲ့ဒီလိုကျွန်မဖြစ်တာမဲလို့ရှိကျွန်မဖြစ်တာအဲ့ဒီအင်ကုလိမာလာကြီးလူတွေတတ်တယ်အဲ့ဒီဟာဒုစရိုက်လွန်ကျူးတယ်မဟုတ်လားဟုတ်ပါဗျာအဲ့ဒါတွေငါလားလို့ဆိုလိုက်တာတခါတည်းကိုလက်နဲ့တည်းပြစ်ချတယ်ငါကတော့ရပ်ပါပြီငါလားမင်းလားဟုတ်ကဲ့လားသူရိုက်တယ်ကိုငါတို့မထင်ဘူးလားအဲ့ဒါတွေကြံမှာအဲ့ဒါတွေမှာပျောက်တာငွားတက်ခဲ့ဘူးတဲ့ကွာဘာလေးပဲပဲငါပဲပဲတတ်ဖူးတာပဲအောက်မော်မြိုင်ရွံ့တော်ပါလေရေတဲ့နေတဲ့လူငါဆဲထားတယ်သေးသွားတာပေါ့မဟုတ်ဘူးလားကုန်းမော်တောင်တက်တယ်အိမ်မော်တောင်တက်တယ်ရေတွေကြည်လာတဲ့ကငါတွေနဲ့အတူနေရတာအိမ်မော်တက်တော့အဲ့ဒါကြီးချက်စားရတာပေါ့အိဋ္ဌာဒုက္ခနဲ့မဟုတ်ဘူးလားမှန်ပါဗျာဖန်ထားလိုက်ခဲ့အဲ့လိုဟာတွေလဲကျူးလွန်တာပဲဘာလုပ်တာတော့ကျူးလွန်တာဘာခေါ်တော့အဲ့ဒုစိတ်ဟာငါလားအဲ့လိုပြန်ပြန်မရငါမဟုတ်ဘူးဆိုအနတ္တမြဲသလားမြဲပါဗျာအဲ့ဒါကိုယ့်ဟာကိုယ်ချမ်းသာသလားအဲ့ဒီလွန်ကျူးတာကိုအောင်မပြီးတော့စိတ်တွေဇနောင်ဇနဲပြည့်နေတော့ချမ်းသာသလားချမ်းသာပါဗျာအဲ့လိုမဲရတယ်မဲတော့မချမ်းသာဘူးဆိုတော့သိမသွားဘူးလားသိပါပါဗျာအဲ့တော့မှတမာသင်္ကပ္ပဖြစ်သွားတယ်မိစ္ဆာသင်္ကပ္ပကဘာဖြစ်သွားတော့တမာသင်္ကပ္ပဖြစ်သွားပါဗျာတမာသင်္ကပ္ပဖြစ်သွားတော့ဘာသစ္စာဖြစ်သွားတော့တမာသင်္ကပ္ပဖြစ်သွားတော့ဘောဘူးတွေငြိမ့်သွားတာဗာသစ္စာတော့ဘာသစ္စာပါဗျာအဲအဲ့ဒါနိရောဓသစ္စာဆိုက်သွားတော့ပေါ့ဒါတမာဒိဋ္ဌိတမာဒိဋ္ဌိကွာအဲ့လိုလုပ်ပေးလို့ပြောတာဒီလိုငြိမ့်ငြိမ့်ကြီးထိုင်ပြီးတော့နေရတာမဟုတ်ဘူးငြိမ့်ငြိမ့်ထိုင်ရင်ဟောတော့ထိုင်နေပုံမဲ့လူတွေမျက်နှာပုံမဲ့ဒီကဒီတော့ပျောက်ကလာဆိုတော့ပျောက်ဟူတွေကအဲ့လိုပျောက်လို့လုံးတာကာယကံကာယကံစောစံแกๆตอเปี่ยวป่าเสียจริงจุมาไอ้นี่โหลเปี่ยวพอเลิกนี่ล่ะไอ้โหลเปี่ยวมาโหอเป4บากัด3มายัดไป10บาก็เลยกินมาหมดล่ะครับไอ้เนี่ยก็บรรดาองค์สรพระยะยตนะเตยยะยตนะอยู่ชิข้อบาอีเนี่ยชิข้ออะไรเจ้าๆกูเตยนาชิข้อนี่หมดล่ะครับไอ้อะเจ้าๆอเป4บากินมาหลุอีกัด3มายัดไป10บายออคคะเต็งน่ะเปี่ยวอปูฤบ่งิ้งมาบ่ပြီးတော့မှမတရားဖို့တရားဆိုတာကိလေသာမရှိတာကိုဘာခေါ်တော့မတရားအဲကိလေသာဆိုတာဘယ်သူတော့ကိလေသာဝဲကိလေသာဆိုတာဘယ်သူတော့ကိလေသာဆယ်ပါးပြောထားတယ်မဟုတ်လားမှန်ပါဗျာဘယ်ဟာတော့ရေစမ်းအဲ့ဒီဥဒ္ဒဇာကမောဟပဲအဲ့ဒီဥဒ္ဒဇာတို့ထိနာတို့ဆိုတော့ကအယဟန္တာမှာပဲတဲ့ဟာမျိုးအဲ့ဒီဥဒ္ဒဇာကသွားပဲသွားဆိုပြီးတော့အတိတ်ကပူပန်စရာတွေကိုယိုစီးတယ်မယိုစီးဘူးလားမယိုစီးပါဘူးဟာအတိတ်ကကလေးလေးသေးသွားတယ်ကလေးဘာလေးညာလေးပြီးသွားသွားပြီးပူစရာတွေသွားသွားလှုပ်တယ်မလှုပ်ဘူးလားလှုပ်ပါဘူးပူစရာတွေလှုပ်လို့ပူတာဘယ်သူတော့
ကဲကိလေသာတွေကပူတာဒကမာကြီးတော့ပူတလားမဟုတ်ပါဘူးဗျာဒကမာကြီးတော့မပူဘူးလို့ဆိုရင်ဒကမာကြီးတော့ဘာဖြစ်သွားတော့အရိယာဖြစ်သွားတယ်ဒကမာကြီးတော့ပူတယ်ဆိုရင်အရိယာဖြစ်သေးလားမဖြစ်ပါဘူးဗျာပုထုဖြစ်သွားတာဗောအဲ့လိုလူနဲ့ကိလေသာနဲ့အဲ့လိုကွာရတယ်မဟုတ်ဘူးလားမဟုတ်ပါဘူးဗျာကိလေသာဆိုတာဘာတော့ဘုရားသခင်ရဲ့နှိမ့်ဆက်တဲ့အဲ့ဒီဟာရတယ်ပူပန်စေတာနှိမ့်ဆက်တဲ့ဟာရတယ်ဘာမှအကုန်တယ်ရှာလို့တွေ့သလားတွေ့ပါဘူးဗျာလောဘလေးပြတ်စမ်းမှာခင်ဗျာလောဘဘယ်နဲ့နေတုံးဆိုပြနိုင်သလားပြနိုင်ပါဘူးဗျာပူပန်စေတဲ့ဟာပဲဒါလေးပဲရှိတာလေးကိုဒါလေးမဲ့ညာနဲ့မှရှိလားရှိပါဘူးဗျာဒါပေမဲ့သဘောအပြင်ဘယ်လိုဖြစ်နေတော့ပူနေတယ်မူလားပူပန်စေတာနှိမ့်ဆက်တတ်တာတရားဘာတွေတော့ဤဖြစ်ပါဘူးဗျာဘုရုနှိမ့်ဆက်တော့ပုထုဇဉ်ဆိုတဲ့ဟာတွေကိုနှိမ့်ဆက်တယ်ဟုတ်ဘူးလားအတုတဝါပုထုဇဉ်တော့နာရူပသမိုင်းပြီးနိဗ္ဗိတတိဆိုတာရူပကဝတ်ထဲပါတဲ့ရူပယုတ်ဟောတို့ခေါင်းတွေခြေတွေလက်တွေပါကြတဲ့ပညာယုတ်ကြီးပရမတ်ကပညာဖြစ်သွားတယ်ပရမတ်ကဘာတော့အစိတ်အစိတ်ပရမတ်ကဘာတော့အစိတ်အစိတ်ပေါင်းလိုက်တော့ဘာတော့ဉာဏ်ဉာဏ်ဖြစ်သွားတယ်ပညာကပြီးတော့အကာယကံဝစီကံကဘာဖြစ်သွားတော့အဲအဲ့ဒီအမှုကိုရှိသွားတယ်ကံကံဆိုတာအမှုကိုခေါ်တယ်အမှုဆိုတာဘာလုပ်တာတော့လုပ်တာအမှုဆိုတာဘာလုပ်တာတော့လုပ်ကြောင်းကဘာလုပ်တော့လုပ်တာကဘာလုပ်တော့ဖြစ်တာဘာလုပ်တော့ဝိညာဉ်နာဝိညာဉ်နာယုတ်အဲ့ဒါမှညာအဲ့ဒီညာတွေကိုကြံပဲသုံးပဲဒါမှကိလေသာမရှိတာတော့မလို့ရှင်မှာဘယ်ဘာဘုရားဘုရားကြီးပွင့်သွားတာအလကားဖြစ်သွားတာပေါ့ဒီလိုမှလိုက်ပြီးတော့မှမလုံနိုင်ဘူးဆိုရင်ဒီမိန်းမတွေယောက်ျားတွေနဲ့ကြီးတဲ့နေကြမယ်ဆိုလို့ရှင်ဒီလိုပေါ့အဲ့ဒီဝိဒါကတော့ဘာလို့လဲအဲ့ဒီလိုပဲနေသွားတာပဲနေပင်နဲ့သူတို့မှာတမဒိဋ္ဌိတမသင်္ကပ္ပတွေနဲ့ဘယ်ရောက်သွားတော့ခုဟောတဲ့မှာပဒဏိပြပထမဆုံးဖြစ်သွားပြီနောက်ပြမလားခုနှစ်ခုနှစ်ဘဝဆိုတဲ့ဝင်နေလူပြီးရောက်ချင်မှရောက်မှာမဟုတ်ဘူးလားမှန်ပါဗျာအဲ့လိုဟာမျိုးတွေအဲ့ဒါကြံတတ်ပလားကြံတတ်ပါဗျာပြောတတ်ပလားကြံတတ်ပါဗျာအဲ့လိုအဲ့ဒီဩဃာတာဩဃာတာရဲ့အတိတ်ပဲအမှားဒါကြီးရွရွနေတဲ့ဩဃာတပေါ့ကာယကံဆိုဘယ်ဟာတော့ကိုယ်နဲ့လုပ်တာမလုပ်ခဲ့ဘူးလားမတတ်ခဲ့ဘူးလားဒီလိုဟာမျိုးအဲလိုတတ်ခဲ့ဘူးတာကိုမှလွန်ကျူးခဲ့ဘူးတဲ့ဟာခေါ်တယ်မနာတိပါဒအာရိဏတန်တာကံအဲ့ဒါကိုလွန်ကျူးတာခေါ်တယ်အဲ့ဒီလွန်ကျူးတာအောက်မေအမှတ်ရရင်မပူဘူးလားပူပါရဲ့အဲ့ဒါပူတာပါဘူးတော့အဲ့ဒီမပူအောင်လုပ်နေတာမပူရင်ဘာဖြစ်သရောအဲပူရခါကြအဲ့ဒါကြတရားစိတ်ထဲစွဲမနေဘူးလားစွဲနေဥပါဒဏ်ကြီးပေါ့ညှိမနေဘူးလားညှိနေတာကကိလေသာပေါ့လောဘပေါ့တဏှာပေါ့စွဲနေဘူးလုံးဥပါဒဏ်လည်းတဏှာပဲပဲစွဲတာလည်းတဏှာပဲဒါအတိတ်ကဟာတယ်ကာလမဟုတ်ဘူးလားမှန်ပါဗျာကာလသောဇံကာလဌာနဌာနပယောဂပယောဂပယောဂဆိုလုံလားလုတ်တာကိုပြောတာအထုတ်လုတ်တယ်မဟုတ်လားမှန်ပါဗျာအဲလိုဟာတယ်ဒကာကြီးကဒီပုံစံကြီးနေနဲ့မှတ်မနေနဲ့အဲ့ဒါပူပါစေတတ်တဲ့လောဘကြီးကဘယ်လိုနေတော့ပန်းအောင်မယ်အဲ့ဒါဒီကိုကြီးလိုငါကြီးလိုမှတ်နေမဟုတ်ဘူးလားမှန်ပါဗျာဒီအယိုးကြီးပါကြီးနဲ့ဘာကြီးနဲ့ဟာကိုငါကြီးလို့မှတ်အဲ့လိုပဲလောဘအကောင့်ထဲပြနိုင်လားမှန်ပါဗျာပူတော့တကယ်မပူဘူးလားပူပါဗျာအဲမပြနိုင်တဲ့အပူကြီးဒါဝင်းတဲ့ပူခေါ်တယ်တောကခေါ်တယ်အဲ့ဒါအာတဝခေါ်တယ်အဲ့ဒါဥဒ္ဒစ္စကယိုစီတယ်အတိတ်တွားပြီးတော့ကာဟာဒီအမှတ်ရတယ်ဟုတ်ကဲ့လားမှန်ပါဗျာအဲ့ဒါယူစီးတာခေါ်တယ်အဲ့လိုမရှိလို့ရှိရင်ဒါစိတ်တစားဘူးလားမှန်ပါဗျာအဲ့ဒါညာရှိလို့ရှိရင်အဲ့ဒီစိတ်ကဖြုံးမှာလားမှန်ပါဗျာအဲ့လိုကြံပဲလို့ပြောတာမကြံမဲနဲ့ဒါပြန်တော့ဘယ်
ဝါပြုလို့မဆုံးဘူးနေစာဒုက္ခဥဒိစ္စဆိုတာဘာတော့မောဟဥဒိစ္စဆိုတာဘာတော့မောဟပါဗျာထိဏမိတ်တာဆိုတာလဲမောဟပဲသူကအရဒ္ဓမဲ့မှာပဲတာအဲ့ဒါတွေကိုအဲ့ဒါတွေရဲ့ဖြစ်နေအဲ့ဒါတွေရဲ့ကျွန်ဖြစ်နေတယ်အဲ့ဒါတွေရှိရင်အဲ့ဒါတွေဘာတော့ကျွန်ဖြစ်နေတဲ့လူကလွတ်လပ်သလားမလွတ်လပ်ဘူးလားလွတ်လပ်ပါဗျာမလွတ်လပ်လဲလို့ရှိရင်ဝိမု ക്തി လို့ဆိုလို့ရမလားရပါဗျာအဲ့ဒီကျွန်ကဘဝမှာလွတ်တဲ့ဟာကိုခေါ်တယ်ဝိမု ക്തി ဟာဘာတော့ရိုက်မိပလားရိုက်ပါဗျာကျွန်ဖြစ်နေနေခြင်းကမနေခြင်းဘူးလားမနေပါဘူးဗျာအောင်မာစိတ်ကတော့မနေနေတကယ်အဲ့ဒီလိုကြံပင်ဩဒိစ္စဆိုတာအဲ့လိုအတိတ်ကိုတွာယူစည်းတယ်အတိတ်ဆိုတာဘာတော့သာသနာပါဗျာယူစည်းတယ်ဆိုတာဘာတော့သာသနာပါဗျာဘယ်သူတော့ကိလေသာအဲ့ဒါလိုအဲ့လိုသိရမယ်ဒါတကယ်သင်ပေးနေတာတကယ်ကိုမှတ်မှတ်ကြောက်သင်ပေးနေတာအဲ့ဒါကိုမြဲသလားမြဲပါဗျာမစင်ရဘူးလားစင်ရပါဗျာဘုရားငါလားဟုတ်ပါဗျာအဲ့လိုအနိစ္စဒုက္ခအနတ္တတွေကအဲ့ဒီဟာကိုတင်ရမယ်တင်တော့မရှိဘူးဆိုတော့မအေးဘူးလားအေးပါဗျာအဲ့ဒါကိုခိနာတဝလို့ခေါ်တယ်ရိမ့်မိလားပရမသဖြောင်းမှုပြီးတော့အဲ့လိုကြံပေးရမယ်ဟုတ်ကဲ့လားမှန်ပါဗျာအနိစ္စမြဲသလားပါလဲအဲ့လိုလှုပ်ပေးရမယ်အဲ့လိုဆိုရင်အာတော့ကုန်တယ်ဟုတ်ကဲ့လားခုကအဲ့ဒါပေါ်တာကဒီလိုပြောတတ်တာပြောနိုင်တာကကြားသေးဘူးဟောကြတော့ရောက်မှတိလိမ့်မယ်ဆိုတော့ဘယ်တော့ရောက်မှဒါကအခုအနေအားကိုဝေပန်းပြီးတော့အားနေမဟုတ်လားမှန်ပါဗျာအဲ့လိုတိုင်သွားဘယ်ကတာစိတ်တစားဆိုတာအယူလိုဟာတွေထရေမှုလိုအယူလိုပယောဂဝင်တဲ့ဟာမျိုးဟုတ်ကဲ့လားမှန်ပါဗျာကိလေသာတွေဒကာမာကြီးတို့ဝင်ထဲမှာဝင်နေဆိုတာအဲ့ဒါထရေမှုလိုဟာပယောဂဝင်တဲ့ဟာမျိုးပယောဂဝင်တဲ့ဆိုတော့ဘုသူစကားတော့ဘုသူစကားပါဗျာအဲပယောဂဝင်တဲ့တစေပူးတယ်ဘာပူးတယ်အာရောဂပူးတယ်ဆိုသူတို့ရဲ့စကားဒီဒကာကြီးတို့စကားဟုတ်ကဲ့လားဟုတ်ပါဘူးဗျာအဲဒကာကြီးတို့ကအဲ့ဒါကြီးအပိုးမယောဂပျောက်သွားပြီးဆိုဒကာကြီးတို့ဘာပြက်သွားတော့အရိယာပါဗျာအဲအဲ့ဒါအရိယာနဲ့အနာရိယာဆိုတော့ဘာတော့အရိယာဆိုတော့ဘာတော့အဲသူတို့ကောင်းပါအဲ့ဒါမျိုးဒီလိုလူရောအဲ့ဒီတိုင်ထားပြီးတော့ကိုအဲ့ဒီတိုင်ဖြူစင်စေတာခေါ်တယ်ဟုတ်ကဲ့လားမှန်ပါဗျာဝင်းထဲမှာရှိတဲ့ဟာဒီလေဝင်းထဲကဖြောင်းလားမဖြောင်းဘူးလားမဖြောင်းရင်ပါတော့ကိလေသာဆိုစိတ်ကြောင့်ဖြစ်တဲ့ဟာစိတ်ကလှည့်စားတာဥမာမှန်ကဝတ်သားချက်ဒကာကြီးတော့မကောင်းဘူးလားကောင်းသလားမူစလင်ကြတော့ကောင်းသေးလားမကောင်းပါဘူးဗျာဒကာကြီးကစိတ်ကကောင်းနိုင်တယ်ကောင်းပါဟောကြတော့တကယ်မကောင်းဘူးအဲ့လိုဟာမျိုးလေတင်ညာดิဟုတ်ကဲ့လားဟုတ်ပါဗျာအဲ့လိုဟာမျိုးတိပေးရမယ်တို့မလို့ရှင်ဘာမသိညာမသိနေဖြစ်နေလေအခုအဲ့လိုကြံပေးရမယ်ကြံတတ်ပလားကြံတတ်ပါဗျာတမာဒိဋ္ဌိကဝတ်သုံးပါးကိုပြောတာเนาะတမာဒိဋ္ဌိတိုင်းအဲ့ဒီကြံတဲ့ဟာတွေကစကားတွေတရားတွေဖြစ်သွားတယ်ဝင်တဲ့ကြံတာတွေကတရားတွေစကားတွေဖြစ်သွားတယ်ရိပ်မိလားဟုတ်ပါဗျာအဲ့လိုကြိုးစားပေခုသာသနာကသေးသွားပြီလို့ရှိလို့ရှိရင်သာသနာမရှိတော့ဘူးအကုန်ပါဟုတ်ကလားဟုတ်ပါဘူးဗျာအဲ့ဒါဘယ်တော့နေမယ်ဆိုတာမသိဘူးဟုတ်ကလားဟုတ်ပါဘူးကိုယ့်ကိုအရမီကြိုးစားဟုတ်ကလားဟုတ်ပါဗျာဘာလေးတောင်းလို့လို့မြောက်လို့လို့လည်းဘာမဟုတ်ညာမဟုတ်နဲ့တွားမလို့နဲ့အဲ့လိုရိုးစည်းသလားလူဆိုင်ရိုးစည်းရဆိုတာသိလားအတိတ်ကိုတွားတွားပြီးအောက်မေ့တာဘာကိုအောက်မေ့လွန်ကျူးတာကိုတွားအောင်မေးဘာကိုအောင်မေးလွန်ကျူးတာကိုအောင်မေးပါဘူးအဲ့ဒီလွန်ကျူးတာကဘယ်သူတော့ကိလေသာကိလေသာငါငါလားဟုတ်ပါဘူးကံကလွန်ကျူးတာဘယ်ကလွန်ကျူးတော့ကံကလွန်ကျူးတာလွန်ကျူးအောင်ကဘယ်သူကလှုပ်တာတော့ကိလေသာကလွန်ကျူးတာကဘယ်သူတော့ကံပါဘူးရတဲ့ကျိုးကဘယ်သူတော့လွန်ကျူးသူကအဲကံမမျက်စီတွေနားနေပဲဒါပဲအဲ့ဒီမှာလွန်ကျူးတော့မှပါလာတဲ့ခန္ဓာ၅ပါးပဲအမှတ်ရတာလည်းခန္ဓာ၅ပါးပဲဟုတ်ကဲ့လားမှန်ပါဗျာအဲ့ဒါတွေကဥပါဒဏ်နဲ့ခန္ဓာတွေအဲ့ဒါတွေပါလေတော့ဥပါဒဏ်နဲ့ခန္ဓာအဲ့ဒါကဒုက္ခတစ္ဆာခေါ်တယ်ကဲမ
မပူဘူးလားတကယ်လည်းမဆင်းရဲဘူးလားဆင်းရဲပါဗျာအဲ့ဒီဥပါဒနဲ့ခန္ဓာကင်းလို့ရှိရင်ဘာခန္ဓာရသလိုဥပါဒနဲ့ခန္ဓာပါဗျာအဲအဲ့လိုအဲ့လိုဒီတော့ထီအောင်ရောက်အောင်ကိုပြန်တတ်ရတယ်ဖန်တတ်ရတယ်ဟုတ်ကဲ့မို့လားဟုတ်ပါပါဗျာပြီးတော့မှတခါကိုယ့်ဟာကိုရဲရင်ပေါ်ပါပြီမတော်ဘူးလားကိလေသာတွေကအဲလေးလေးတယ်လေမလွတ်လပ်ဘူးလေဥမာကြုံကလေးချမ်းသာတယ်ဆိုတော့တကယ်ချမ်းသာတာဟုတ်ကဲ့လားဟုတ်ပါဘူးဗျာဒီကမကြီးတို့ချမ်းသာတာတကယ်ချမ်းသာသလားချမ်းသာပါဘူးကြုံကလေးတဲ့ကိလေသာကြုံကလေးတွေပေါ့ကိလေသာရှိရတဲ့အတိုင်းချမ်းသာတယ်ဟာကြုံကချမ်းသာလို့ဖြစ်ကြလားဖြစ်ပါဘူးဗျာလွတ်မြောက်ရင်မချမ်းသာဘူးလားချမ်းသာပါဘူးဗျာဗျာကိလေသာဆိုပါတော့အဲစိတ်ပူနေပြီစိတ်ညှိုးနှားနေပြီစိတ်တွေဘယ်လိုပြည့်ဖြစ်နေပြီဆိုရင်အဲ့ဒါကိလေသာဖြစ်လို့ပါပဲအဲ့ဒီဟာမရှိရင်ကိလေသာမရှိဘူးစိတ်ပူတာတွေဘာတွေမရှိရင်မဟုတ်ဘူးလားမှန်ပါဗျာဘယ်သူကပူတာတော့စိတ်ပူတာမှာစိတ်ပူတာမှာအဲ့လိုခရုဆိုင်ဟောစိတ်တော်စေတော်မုတ်တိသောဇံစေတောစေတောစေတောမှာခင်းတာစေတီတာမှာခင်းတာအဲ့ဒါစေတောဥမုတ်တိပညာဥမုတ်တိသောဇံပညာဥမုတ်တိပညာဖြင့်ကိလေသာတို့မှာခင်းလွတ်တာပညာဖြင့်ကိလေသာတို့မှာခင်းတာအဲ့ဒါပညာဥမုတ်တိအဲ့ဒီမှာစိတ်မှာအဲ့ဒါကတ်နေတယ်အဲ့ဒါကိုညာနဲ့တမာတကပ္ပတမာဒိဋ္ဌိတမာတကပ္ပတမဝါစာသူကဆဲပြီကိုကတမဝါစာဖြစ်တယ်ဆိုရင်ကိုကဟန်သွားတယ်သူကမခံကြအောင်ပြောတယ်ဒကမာကြီးတို့ဘယ်နဲ့နေမတော့စိတ်ဆိုးမှာပဲမို့လားမခံကြအောင်ပြောပြနေတာကိုကမခံကျင်တာမရှိဘူးတမဝါစာဆိုရင်ကမခံကျင်တာရှိသေးလားမခံကျင်တာမရှိရင်ဗျာပါဒရှိသေးလားဗျာပါဒမရှိရင်ဒေါသရှိသေးလားဒေါသမရှိရင်ဒေါသကိလေသာရှိသလားအဲ့လိုထီအောင်ကိုပထမဆုံးပြောင်းလုပ်နေတဲ့ဟာတဲ့သူရတွေကဆဲမယ်ကဲ့ရမယ်ဒကမာကြီးတို့ကဘာလုပ်မှာလို့ခံမခံမင်းရဘူးတမဝါစာတမကမ္မတမပူလားအဲ့ဒီကံသုံးပါးမှာအဲ့တမာရီပါနေလို့ရှိရင်အဲ့ဒါအရိယာဖြစ်တယ်လို့ပြောတာမဟုတ်ဘူးလားမှန်ပါဗျာကံသုံးပါးမှာမက်ခင်ပါကံသုံးပါးမှာမက်ခင်ပါပြီးတော့ကောသုသာရိယာဖြစ်သည်အဲ့ဒါဒီမှာအမှတ်ကိုမရဘူးမေးမေးနေတယ်ဒီကမမေးအောင်လို့တခါလေးချထားတာကံသုံးပါးမှာဒုမပါကံသုံးပါးမှာဒုမပါသုသာရိယာဖြစ်သည်လို့အဲ့ဒါဓမ္မပဒါကပြောတာဓမ္မပဒါကိုမေးပြီးတော့အဲ့လိုလုပ်ထားတာဟုတ်ကဲ့လားမှန်ပါဗျာအဲသူတကာတွေကကဲ့ရတဲ့ဘာမာကြီးညာပါကြီးနဲ့ဆိုရယ်ကိုကခံပြင်းတယ်ကိုကဘာဖြစ်သလိုဣရိသာဖြစ်တာပေါ့ဒေါသဖြစ်နေပါပေါ့ပဲဒေါသကတမဝါစာတဲ့ပါသလားဟုတ်ပါဗျာတမကမ္မန္တာတဲ့ပါသလားဟုတ်ပါဗျာကိလေသာတမဒိဋ္ဌိတဲ့ပါသလားဟုတ်ပါဗျာအဲ့ဒီကိလေသာဆိုတာကံအဖြူလားအမဲလားမဲပါဗျာကံဖြူတော့ကိုအော်ဒါဟိုဟိုအကုသိုလ်ကတော့ရှောင်ပြီးတော့သူကကုသိုလ်အကျိုးလေးကတော့လိုချင်တယ်မဟုတ်ဘူးလားမှန်ပါဗျာကုသိုလ်အကျိုးလေးလိုချင်တာကဘယ်လဲပါတော့ပါဗျာပဲပြည်သာအကျိုးလေးကလိုချင်တာကလည်းဟိုအပယ်လေးပါကိုကြောက်လို့မဟုတ်ဘူးလို့အပယ်လေးပါကိုကြောက်လို့ပါဗျာဒီကမတရားဖို့တရားနဲ့နိဗ္ဗာန်တရားဆိုအပယ်လေးပါတဲ့ကင်းနေပေါ့ဘာကြောက်เสียလို့ဒီလိုဒီလိုတက်တည်မကောင်းနိုင်ဘူးလားကောင်းနိုင်တယ်လားကောင်းနိုင်ပါဘူးအပယ်လေးပါကြောက်တယ်ဆိုတာဘာဘူးလို့ကြောက်တယ်တော့ကိလေသာကြောက်တာဒကမာကြီးတို့ကကြောက်တာမဟုတ်ဘူးအဲ့ဒါလို့တပ်ပါတော့တာထောစံခတဲ့တော့ပြစ်တော့ကိုပျောက်ပါစေခြင်းကြောင့်ကပျောက်ပါစေခြင်းကြောင့်အဲ့ဒါဒုစရိုက်ပြည့်ခုနတော့ကဲ့ရဲ့တယ်ခံမြင်တယ်ဘာဖြစ်သွားလဲအဲ့ဒါအပြစ်ပြောက်အပြစ်တွေအဲ့ဒီအပြစ်တွေပျောက်ပါစေခြင်းကျိုးမှာတဲ့ဟုတ်ကဲ့လားဟုတ်ပါဗျာဟိုကပါကြီးရိုက်လိုက်ပြီနောက်ကျော်ကြီးရောရိုက်လိုက်ပြီစိတ်ဆိုးရင်ဘာဖြစ်သွားတော့ကိလေသာဖြစ်လေခံမင်းလေတမဝါစာပြောက်မလားဖြစ်သွားပါဘူးဗျာတမဝါစာကကတမဒိဋ္ဌိတွေကိုကောင်းနေတယ်လို့ဟုတ်လားတမဝါစာ
တမာဒိဋ္ဌိကြောင့်တမာဝါစာဖြစ်ရတာဒီလိုဒါပဲနဲ့တမာဝါစာပထမတော့မဖြစ်ဘူးလားဖြစ်ပါဘူးလားပါးကြီးချလိုက်မယ်လို့ပြောလိုက်တယ်တက်ဟိုကဘယ်နဲ့နေတော့ခံနိုင်သလားပြောပါခံနိုင်သလားဆိုမခံနိုင်တာပါတော့အဲ့ဒါတမာဝါစာဆိုကိလေသာရှိသေးလားဒေါသမထွက်ဘူးပထမတော့ဖြစ်တယ်တမဝါစာတမဝါစာဆိုတမတ္တိလူတော်ကရင့်ကျက်သွားတယ်ဟုတ်ကလားတမတ္တိဖြစ်လို့တမဝါစာဖြစ်တာအတူတူပဲတမတ္တိကရှေ့ရထားလို့ဒါတမဝါစာရှေ့ရထားရင်လည်းအဲ့ဒါလိုပဲအတူတူပဲတစ်ခုနဲ့တစ်ခုဟာတမတ္တိရှိလို့တမဝါစာရှိတာဟိုကမိစ္ဆာတ္တိခံပြင်းတာကဘယ်လိုတော့အဲ့တော့ခံပြင်းရောပေါ့မိစ္ဆာတမတ္တိဆိုရင်ခံမြုပ်မလားခံမြုပ်ပါဘူးဒါကြောင့်တမတ္တိတွေတမဝါစာတွေကပထမတန်းကောင်းတဲ့ဟာတွေလို့မဂ္ဂင်တော်ဘုရားဟောဒါတွေကိုရှင်းထားလို့ပြောတယ်တမတ္တိတွေတမတ္တိတွေဆိုလည်းအဲ့ဒီလိုတတိမထားဟိုဒေါသမထအောင်တတိထားရတယ်ပြာပါဒမဖြစ်အောင်လောဘမဖြစ်အောင်ဟုတ်ကဲ့လားအဲ့ဒါမှကာယ ानु ပါဒနာစိတ် ानु ပါဒနာဖြစ်တယ်ဓမ္မ ानु ပါဒနာလည်းအဲ့ဒါပဲအဲ့ဓမ္မတတိပေါ့အဲ့လိုဒေါသမထွက်မှဓမ္မတတိဖြစ်တာပေါ့ကုတရားတွေလုပ်တယ်ဒေါသမထွက်ဘူးလားဓမ္မတတိဆိုတာအဲ့လိုဒေါသမထွက်မှဓမ္မတတိဗျာပါဒအဘိဇ္ဇာရာဂလည်းမဖြစ်မှာမဟုတ်ဘူးလားဟုတ်ပါဘူးဓမ္မတတိလားမိစ္ဆာတတိလားမိစ္ဆာတတိပါဘူးအဲ့လိုခယုဆိုင်အဲတမာတိကတော့ရေးကြည့်တယ်ကဲတော့ကြောင်းဆိုသာသာ